အနည်းစကမ်းမှာ3000ကျော်ရန်အိမ်ဆောက်ခွင့်မရှိဘသူပြောလဲဆိုပြီးလက်ထွေးဆောက်ပြလိုက်တဲ့နဝရတ်နိုင်လေးရောင်ပြီးရွှေချိုပြန်ခဲ့ရတဲ့ဘဝကနေအခုတော့စူပါစတာပြိုင်ပွဲဝင်ဖြစ်လာတဲ့ရှင်ရဲထုတ်ရှာသမျှပတ်စံနေနဲ့ဇာတိရွာကိုပြန်ကျိုးဖြူပြီးအလူကြီးပေးနေတဲ့ဆယ်လီတိုးအောင်လှဖို့ပြင်တာထန်လေးလာဖို့ကပိုရေးကြီးတယ်ဆိုပြီးရွှေချိုပြိုင်ပွဲဝင်တွေကိုတဲပြောလိုက်တဲ့ဒါရိုက်တာညိုမင်းလွင်ပရိသတ်တွေထင်ကြေးပေးနေကြတဲ့အမှုပညာရှင်စုံတွဲများထူးခြားတဲ့ပြုမှုတစ်ခုကြောင့်တခန်းလွတ်နေပြီလို့အထင်ခံနေရတဲ့နဝရတ်အနည်းစကမ်းမှာ3000ကျော်ရန်အိမ်ဆောက်ခွင့်မရှိဘသူပြောလဲဆိုပြီးလက်ထွေးဆောက်ပြလိုက်တဲ့နဝရတ်ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ဒီစကားတော့စကားအနေနဲ့မဟုတ်ပင်လက်တွေနဲ့လှုပ်ပြလိုက်သူကနဝရတ်ပါပဲတစ်ချိန်ကရုပ်ရှင်ရုံလေးပရိသတ်တင်ရဲ့လူကြားမှာနာမည်ကြီးခဲ့တဲ့သူကမင်းသမီးနဝရတ်ပါဒါပေမဲ့သူမှန်းထားတဲ့စကားနဲ့အကယ်ဒမီမရခဲ့တဲ့နေ့ကစားပြီးနဝရတ်ရဲ့ဘဝအလဲအပြောင်းကတိတ်တိတ်လေးစတင်ခဲ့ပါတယ်သူမအမှုပညာလုပ်တွေကိုလက်လွတ်ပြီးရန်ကုန်ဆိုရင်မြို့ကြီးကိုပါတပြည့်ပြည့်နဲ့ဆွန့်လွတ်ခဲ့တာပါအခုချိန်မှာတော့အနည်းစခန်းမှာပဲနဝရတ်ကိုသွင်ဆိုတဲ့ခန္ဓာလာတဲ့စိန်ကြီးကို3000ကျော်ကုန်ကြခံပြီးတိဆောက်ပြလိုက်တာဖြစ်ပါတယ်အိမ်တလုံးကနေစရာတီးတာမဟုတ်ပဲနဝရတ်အတွက်တော့အဆိုပိုင်းကစိတ်ရည်ချမ်းမှုအောင်မြင်မှုကိုပြန်ရှာတွေ့ခဲ့တဲ့အမတ်တရားလေးဖြစ်ခဲ့ပါတယ်လက်ရှိမှာနဝရတ်ကအိမ်ဆောက်ဝေရောင်လုပ်ငန်းတွေကိုအေးအေးဆေးဆေးလုပ်ကိုင်နေပြီးဘဝကိုစိတ်ကြိုက်စီမံနေထိုင်နေကြတာပါရန်ကုန်မှာရှိတဲ့သူ့ရဲ့အိမ်ကိုတော့3400နဲ့ရောင်းထုတ်ခဲ့ပြီးမတော်တော့ဘူးဆုံးဖြတ်လိုက်တာဖြစ်ပါတယ်။အခုတော့မနက်ခင်းတိုင်းပြည်ဦးလင်းရဲ့လင်းငင်းအေးတောင်းတန်းလာတိတ်ဆိတ်တဲ့ဘဝအရာသားတွေကြားမှာနဝရကတကယ်ပျော်ရွှင်တဲ့ဘဝကိုဖျက်ဆီးနေကြတာဖြစ်ပါတယ်။တခါတရံမှာကိုနေခြင်းတဲ့ဘဝကိုကိုယ်တိုင်စောင့်နိုင်ခြင်းကပဲအကြီးမားဆုံးအောင်မြင်မှုတစ်ခုဖြစ်တတ်ပါတယ်။နိုင်လေးရောင်ပြီးရွှေချိုပြန်ခဲ့ရတဲ့ဘဝကနေအခုတော့စူပါစတာပြိုင်ပွဲဝင်ဖြစ်လာတဲ့ရှင်ရဲထုတ်လက်ရှိစူပါစတာပြိုင်ပွဲမှာပရိသတ်တွေတတိထားမိလာတဲ့ရှင်ရဲထွေရဲ့နောက်ကျောင်းရာဇဝင်လေးကတကယ်ကိုစိတ်မကောင်းစရာဖြစ်ခဲ့ရပါတယ်။2022ခုနှစ်ကယ်မီရွှေချိုပြိုင်ပွဲတုန်းကငွေရေးကြေးရေးခက်ခဲရှိတာကြောင့်သူပိုင်ဆိုင်တဲ့နိုင်လေးကိုရောင်းပြီးအဝင်စားတွေဝဲကခက်ခဲပြိုင်ပွဲဝင်ခဲ့ရတာဖြစ်ပါတယ်။ဒါပေမဲ့အဲ့ဒီတော့ပထမဆင့်နဲ့တင်ပြုတ်ခဲ့တာကြောင့်အများကြီးခံစားခဲ့ရပေမယ့်အဲ့ဒီနာကျင်မှုကိုပဲအားဖြစ်ပြောင်းလဲပြီး2023မှာတော့ရွှေချိုတယောက်ဖြစ်လာခဲ့တယ်လို့အခုဆိုရင်တရုတ်ဆောင်တူဖြစ်ပါချေချနိုင်ခဲ့ပြီဖြစ်ပါတယ်။ရှင်ရဲတို့ကစူပါစတာပြိုင်ပွဲနဲ့ပတ်သက်ပြီးတော့လည်းပုံမှန်လေးဖွင့်ရလာခဲ့ပါတယ်။သူဟာဒီပြိုင်ပွဲကို reality show တစ်ခုလို့မထင်ခဲ့ပဲ casting call ခေါ်ယူမှုတစ်ခုလို့ပဲထင်ခဲ့မိတဲ့အတွက်ဒါသူ့ရဲ့အားနည်းချက်ပါလို့ဝန်ခံလာခဲ့ပါတယ်။ reality show ရဲ့သဘောတဘာဝကိုတေချာခွဲခြားမသိခဲ့ပေမဲ့လေပြိုင်ပွဲအတွင်းမှာတော့အားလုံးနဲ့ပေးယူများအောင်အကောင်းဆုံးစူးစမ်းခဲ့တယ်လို့ဆိုပါတယ်။အခက်အခဲတွေကြားကရုန်းကန်ခဲ့ရတဲ့သူ့ရဲ့ကြိုးစားမှုတွေကတော့ပရိသတ်တွေအတွက်တိမှတ်ပြုစရာပါပဲရှင်။နိုင်လေးရောင်ပြီးဘဝကိုစတင်ခဲ့ရတဲ့ရှင်ရဲတို့အတွက်တော့အခုလိုအောင်မြင်မှုလမ်းကြောင်းပေါ်ရောက်လာတာဟာတကယ့်ကိုထိုက်တန်လာပါတယ်။အရှုံးတွေကြားကနေမလျှော့တော့ဆွဲနဲ့ကြိုးစားနေတဲ့သူ့ရဲ့နုပညာခီးလန်းကရှေ့ဆက်ပြီးတောက်ပနေအောင်မှအသေးချပါပဲ။ကဲပရိသတ်ကြီးတို့ရောစူပါစတာပြိုင်ပွဲမှာရောသူ့ကိုဆက်လက်အားပေးကြမှာလားဆိုတော့ပြောသွားကြပါအောင်နော်။ရှာသမျှပတ်စံနေနဲ့ဇာတိရွာကိုပြန်ကျိုးဖြူပြီးအလူကြီးပေးနေတဲ့ဆယ်လီတိုးအောင်အခုတလုံးမှပြိသက်တီကြားရေပန်းစားနေတဲ့ဆယ်လီတိုးအောင်ကတော့တခြားသူတွေလိုတိုက်ရင်နေကားတွေဝင်ယူပြီးကြောင်းဝါတာမျိုးမလုပ်ပဲသူမမွေးဖွားကြီးပြင်းခဲ့တဲ့ကျင်းရွာလေးကိုပြန်လည်ကျိုးဖြူတဲ့အလူတန်းတွေလှုပ်ဆောင်နေတာကြောင့်အားလုံးကချီးကျူးနေကြရပါတယ်မိမိရှောက်ပွေထားတဲ့လုံအားကားတွေကိုစူဆောင်ပြီးရွာပြန်ကရွာသူရွာသားတွေကိုအလူကြီးပေးုံနေမကပဲဒူးချင်းစီကိုပါမုံဘိုးတွေလိုက်လံဝင်ငါခဲ့တာဖြစ်လို့သူမရဲ့စေတနာတကယ်ကိုလေးစားစရာပါပဲအရင်ကတိုးအောင်နဲ့အခုအောင်မြင်လာတဲ့တိုးအောင်တို့ရဲ့ကြွားချချက်ကတော့စိတ်ထားဖြူစင်မှုနဲ့မိဘရှင်းရွာပေါ်တည်တက်မှုပဲဖြစ်ပါတယ်တိုးအောင်ဟာသူမရဲ့ဘဝကိုမေ့မသွားပဲရွာလူတွေကိုအစဉ်တစိုက်ကူညီပေးနေတာကတကယ်ကိုစံပြစင်လေးတယောက်ရဲ့အမှုရာပါပဲရွာသူရွာသားတွေပျော်ရွှင်နေကြတာကိုကြည့်ပြီးကိုယ်တိုင်လည်းပီတိဖြစ်နေတဲ့တိုးအောင်ရဲ့ပုံရိပ်လေးတွေကဆိုရှယ်မီဒီယာပေါ်မှာအတော်လေးကိုပြန့်နှံ့နေပါတယ်ကိုချိုတန်အများကျိုးကိုရှေ့ရှုပြီးရွာအတွက်အလူကြီးပေးနိုင်ခဲ့တာဟာသူမအတွက်တော့ဘဝရဲ့အမတ်တရအရှိဆုံးချိန်တွေကတခုဖြစ်မှသေးကြပါပဲပရိသတ်တွေကလည်းသူမရဲ့ဒီလိုရိုးသားဖြူစင်တဲ့စိတ်ထားလေးကိုကြည့်ပြီးပိုလို့တော့ချစ်တိုးနေကြရပါတယ်အခုလိုမိမိစားတိမြေကိုမေ့မသွားပဲအလူတန်းနေနဲ့ပြန်လည်ကျေးဇူးဆက်နေတဲ့တိုးအောင်အတွက်ပရိသတ်ကြီးတို့ကလည်းဝိုင်းဝန်းပြီးသားတို့ခေါ်ပေးကြပါအောင်ရှင်ကဲပရိသတ်ကြီးတို့လည်းအောင်မြင်မှုတွေလည်းရရှိလာပြီးမြဲရိုးသားမှုကိုလက်မလွတ်တဲ့တွန်းအောင်အတွက်အားပေးစကားလေးတွေကိုရေးသွားပေးကြပါအောင်နော်လှဖို့ပြင်တာထန်လေးလာဖို့ကပိုရေးကြီးတယ်ဆိုပြီးရွှေချိုပြိုင်ပွဲဝင်တွေကိုတဲပြောလိုက်တဲ့ဒါရိုက်တာညိုမင်းလွင်ဒါရိုက်တာညိုမင်းလွင်ကတော့2025ခုနှစ်ရွှေချိုပြိုင်ပွဲဝင်နေနဲ့ပတ်သက်ပြီးသူ့ရဲ့အမြင်ကိုပုံမှန်လင်းလင်းဝေဖန်ပြောဆိုလာခဲ့ပါတယ်ရှင်
မိတ်ကပ်ပြင်မှုလောက်နဲ့တိုက်ပုံဘာရောင်ဝင်မလဲဆိုတာလောက်ပဲတွေးပြီးရွှေကြိုးပြိုင်မှုစဉ်းစားနေရင်အဆင်မပြေဘူးဆိုပြီးအပြင်ပန်းလာတဲ့အမှုပညာဘုသူတာကိုဦးစားပေးဖို့တတိပေးလိုက်တာပဲဖြစ်ပါတယ်။အမှုပညာလောကတွေကိုတကယ်ဝင်ကျင်တဲ့သူကလေးလာမှုအားနည်းနေရင်မပြိုင်တာအကောင်းဆုံးပဲလို့လည်းသူကပြက်ပြက်သားသားဆိုလာပါတယ်။အထူးသဖြင့်ဒိုင်နေရှိမှလာဖောနေတာမျိုးမဖြစ်စေချင်ဘူးလို့လည်းညိုမင်းလွင်ကဆိုပါတယ်။အကြိုက်ဆုံးစကားလို့သာပြောပြီးအဲ့ဒီစကားရဲ့ဒါရိုက်တာကဘယ်သူလဲဆိုတာမသိကြတဲ့ပြိုင်ပွဲဝင်တွေကိုသူကထောက်ပြခဲ့ပါတယ်။ပြည်သူနေရာမှာနေမယ်ဆိုရင်မသိလို့ရှာပေမယ့်ရုပ်ရှင်လောကရဲ့ဝင်မဲ့သူကတော့တာရီကိုသိရမယ်လို့သူကခိုင်မာပြောဆိုလိုက်ပါတယ်ရှင်။ဒါအပြင်ဒိုင်နေရဲ့မျက်နှာသာပေးမှုကိုလိုချင်လို့ဒိုင်နေရိုက်ထားတဲ့ကားတွေကိုမှရွှေ့ပြောနေတာကဖုံးနေတာဖြစ်ပြီးတကယ်တမ်းမှာတော့ကိုတာတကယ်ကြိုက်တဲ့ကားကိုရိုးရိုးသားသားဖြေတာကအကောင်းဆုံးဖြစ်ကြောင်းသူကနမူနာပေးပြောပြသွားခဲ့ပါတယ်။တစ်ဖက်မှာလည်းစူပါစတာကယ်ဒမီပြိုင်ပွဲနဲ့ပတ်သက်ပြီးရှင်ရဲထွတ်ချက်ချင်းနဲ့လစ်လက်ခွန်ချိုတို့လိုပြိုင်ပွဲဝင်တွေဟာတကယ်ရေးချင်းရှိလို့ဖိုင်နယ်ကိုရောက်လာတာဖြစ်ကြောင်းသူကတိမှတ်ပြုချီးကျူးခဲ့ပါတယ်။ပြိုင်ပွဲဖြစ်လို့ဝင်းနာရှိပေမဲ့ကျန်တဲ့သူတွေရဲ့ရေးချင်းကိုလည်းလေးစားကြောင်းဒိုင်တယောက်ရဲ့တာဝန်ကျေပွန်မှုနဲ့အတူပြောဆိုခဲ့ပါတယ်။ကေပရိသတ်ကြီးတို့ရဲ့အမှုပညာလောကနဲ့ဝင်မဲ့သူတွေအခုလိုပြင်းပြင်းထန်ထန်ဝေဖန်ခံနေရတာကရောသူတို့အတွက်သင်ခန်းစာကောင်းဖြစ်စေမလားဆိုတော့ဆွေးနွေးသွားကြပါအောင်ရှင်။ပရိသတ်တွေထင်ကြေးပေးနေကြတဲ့အမှုပညာရှင်စုံတွဲများအမှုပညာလောကမှာပရိသတ်တွေကသူတို့ချစ်တဲ့မင်းသားမင်းသမီးတွေကိုအပြစ်မှာပါတကယ်တွဲစေခြင်းလို့အနိကစောင့်ကြည့်ရထင်ကြေးပေးနေကြတဲ့အခြေအရေးသတင်းတွေကိုသိကြပါသလားရှင်။အေးချမ်းမောင်နဲ့ရွှေသမီးတို့တွေကတော့လွန်ခဲ့တဲ့ရက်ပိုင်းကပဲ16လညစီမှာလက်ချင်းချိတ်ပြီးဈေးဝယ်ထွက်နေတာကိုပရိသတ်တွေမြင်တွေ့ခဲ့ကြတာကြောင့်သူတို့နှစ်ယောက်တွဲနေတာသိကြသလောက်ရှိနေပါပြီ။တခြားသောနုပညာရှင်တွေကအပြင်ထွက်ရင်ကွန်ဝေးတစ်ခုထားတတ်ကြပေမယ့်သူတို့ကတော့လက်ချက်အောင်ချိတ်ထားတဲ့အပြင်ရုပ်ရည်ချင်းကလည်းအရန်ကိုလိုက်ဖက်ညီနေတာကြောင့်ပြည်သက်တွေကတော့အပိုင်တွက်နေကြပြီပဲဖြစ်ပါတယ်ရှင်။ခင်ဝဲဝါနဲ့အလင်းရောင်တို့ကတော့သူတို့ကိုယ်သူတို့တငယ်ချင်းတွေလိုပဲအမြဲပြောလို့ရှိပေမယ့်ဆိုရှယ်မီဒီယာပေါ်ကဗီဒီယိုတွေထဲမှာသူတို့နှစ်ယောက်ရဲ့အပြန်အလှန်ပြုမှုတွေကခေဒရမာတွေကချစ်သူတွေတိုင်းရန်ကိုချစ်ဖို့ကောင်းနေတာပါ။အခင်းဆုံးတငယ်ချင်းဆိုတဲ့နေရာကနေချစ်သူတွေဖြစ်ပြောင်းလဲသွားတဲ့ပုံစံမျိုးလေးမို့သူတို့နှစ်ယောက်ရဲ့ chemistry ကိုကြည့်ပြီးတငယ်ချင်းတွေကလည်းရှင်ခုန်နေကြပါတယ်။ရှိန်ထင်တူနဲ့ရတနာပုံတွဲကတော့သူတို့တွဲနေတာကိုလက်ပူးလက်ချက်မိထားတဲ့တပ်ပုံနဲ့ဗီဒီယိုတွေရှိနေတာတော့အမှုပညာမောင်နှမတွေပါလို့ညင်နေတာဟောင်းတကယ်ကိုစိတ်ဝင်စားစရာပါပဲ။သူတို့နှစ်ယောက်ချစ်သူတွေဖြစ်နေတာတနိုင်ငံလုံးကသိနေကြပေမယ့်သူတို့ကိုယ်တိုင်ကတော့ဝန်မခံသေးပဲအမြဲတမ်းတူသွားတူလာလုပ်နေကြတာကြောင့်ပြည်သက်တွေကတော့သူတို့နှစ်ယောက်ဝန်ခံမယ့်ရက်ကိုပဲစောင့်မျှော်နေကြပါတယ်ရှင်။အနုပညာရှင်တွေရဲ့အချိန်ကြီးကတော့အမြဲတမ်းစိတ်လှုပ်ရှားဖို့ကောင်းနေတာမို့ပြည်သက်တွေကရောဒီသုံးတွဲတဲ့ကဘသူတွေကိုအပြင်မှာတကယ်တွဲစီခြင်းသလဲဆိုတာ comment မှာပြောသွားကြပါအောင်ရှင်။ထူးခြားတဲ့ပြုမှုတစ်ခုကြောင့်တခန်းလွတ်နေပြီလို့အထင်ခံနေရတဲ့နဝရတ်ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။နဝရတ်ဆိုတဲ့နာမည်ကိုကြားလိုက်ရုံနဲ့တခါမြန်မာလူပညာလောကမှာအောင်မြင်မှုပြည့်နေလင်းလက်ခဲ့တဲ့တရုတ်ဆောင်တယောက်တို့လူတိုင်းမှတ်မိကြပါလိမ့်မယ်။သူ့ရဲ့တရုတ်ဆောင်စွမ်းရည်မျက်လုံးအပြုံးသူ့ရဲ့စကားပြောပုံတင်ပရိသတ်တွေကချစ်မြတ်နှုတ်ခဲ့ကြတာပါ။ဒါပေမဲ့အောင်မြင်မှုအမြင့်ဆုံးရောက်နေတဲ့အချိန်မှာပဲနဝရတ်ကနုပညာလောကကိုကြောခိုင်းလိုက်တာဖြစ်ပါတယ်။နောက်ပိုင်းစီးပွားရေးဘက်ကိုအပြည့်အဝလုပ်ကိုင်ခဲ့ပြီးအကျဉ်းအောင်မြင်တဲ့စီးပွားရေးလုပ်ငန်းရှင်တယောက်ဖြစ်နေပါပြီ။ဒါပေမဲ့သူမအောင်နောက်ပိုင်းပြည်သက်တွေတတိထားမိလာတဲ့ထူးခြားချက်တစ်ခုတော့ရှိလာခဲ့တာပါ။အဲ့ဒါကတော့နဝရဟာစကားပြောတိုင်းမိကွန်းဖြေတိုင်းအင်တာဗျူးတိုင်းမှာအမြဲတမ်းရှိပြီးပြောနေတတ်တာပါ။ဒီပြုမှုကြောင့်ပဲတချို့လူတွေကစိတ်မမှန်တော့ဘူးလားတခန်းလွတ်နေပြီလားဆိုပြီးအထင်မှားနေကြတာဖြစ်ပါတယ်။ဒါပေမဲ့လည်းတချို့သောပြည်သက်တွေကတော့နဝရရဲ့ရှိတန်းတွေကအသိစိတ်မမှန်ခြင်းမဟုတ်ပဲအေဂျင့်နဲ့ဘဝကိုအရန်နားလေသွားတဲ့လူတစ်ယောက်ရဲ့လက္ခဏာဖြစ်နိုင်နေဆိုပြီးပြောနေကြတာဖြစ်ပါတယ်။ဘဝမှာနာကျင်မှုအောင်မြင်မှုကြာရှုံးမှု၃မျိုးလုံးကိုဖျက်ဆီးခဲ့ပြီးဆိုရင်လူတစ်ယောက်ဟာအရာရာကိုအလေးမထားတော့ပါဘူး။နဝရရဲ့အမြဲရှိနေတဲ့ပုံစံကဘဝကိုအနာရပြီးသားလူတစ်ယောက်ရဲ့အပြုံးဖြစ်နိုင်နေဆိုပြီးနေပြောနေကြတာပါ။တခန်းလွတ်နေတာမဟုတ်ပဲတခြားလူတွေထက်တလန်းပို့ပြီးလွတ်မြောက်သွားခဲ့တာပဲဖြစ်နိုင်ပါတယ်ရှင်။